ကဲအားလုံးကကျွန်တော်ရဲ့ဒုတိယချင်းမိတ်ဆူများမင်္ဂလာပါနော်ကျွန်တော်တို့မင်္ဂလာရှိတဲ့ညချမ်းလေးပါကျွန်တော်ချင်းမိတ်ဆူဒီအားလုံးမနေ့ဖန်ကျွန်တော်တို့10ရက်5လ2024တောက်ကြနေ့အပိတ်ပွဲလေးအတွက်ကျွန်တော်မိတ်ဆူတွေကိုကျွန်တော်ဝမ်းကျင်းတစုံရဲ့ main all တင်ကွက်ကလေးကိုကျွန်တော်ပြောပြမယ်နော်ကျွန်တော်ချင်းမိတ်ဆူဒီမနေ့ဖန်ကျွန်တော်တို့အပိတ်ပွဲလေးမှာအားလုံးအပိတ်ပွဲလေးအဆင်ပြေသွားအောင်လို့နော်အပိတ်ပွဲလှသွားအောင်လို့တောက်ကြနေ့အတွက်ထိုးရမယ်ဝမ်းကျင်းတစုံရဲ့ကျွန်တော်တို့ main all တင်ကွက်ကလေးကိုကျွန်တော်ပြောပြမယ်နော်ကျွန်တော်ချင်းမိတ်ဆူဒီအားလုံးကနော်ကျွန်တော်ပြောပြမယ် main all တင်ကွက်ကလေးနဲ့ဝမ်းကျင်းတစုံကိုအကြိုက်တူလို့ရှိရင်တိတိကျကျ like မှတ်ပြီးတော့နော်မနေ့ဖန်မှာ like ဆော့ပေးပါကျွန်တော်မိတ်ဆူဒီအားလုံးအပိတ်ပွဲလေးမှာအားလုံးအဆင်ပြေသွားအောင်လို့နော်ကျွန်တော်တို့10ရက်5လ2024တောက်ကြနေ့အပိတ်ပွဲလေးအားလုံးအဆင်ပြေသွားအောင်လို့နော် Subscribe မနေ့ရသေးတယ်ကျွန်တော်မိတ်ဆွေတွေကကျွန်တော် Channel ရအဲ Subscribe ဆိုတဲ့စာတန်းလေးကိုနှိပ်ထားပါပြီးပါရင်ထုံးစံတိုင်းဘေးကခေါင်းလောင်းလေးကိုဖွင့်တာကျွန်တော်လက်မှတ်လေးတွေပေးထားနော်ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်ဗီဒီယိုကိုအစားဆုံးလေးကြည့်ပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်မနေ့ဖန်တောက်ကြနေ့အတွက်ကိုတနေကုန်ဝမ်းကျင်းတစုံနဲ့ main all တင်ကွက်ကလေးတွေကျွန်တော်ပြောပြမယ်နော်ကျွန်တော်မိတ်ဆွေတွေကတိတိကျကျလေး like မှတ်ပြီးတော့အကြိုက်တူရင်နေကုန်မှာ like ဆော့လိုက်နော်မနေ့ကတောက်ကြနေတဲ့နေကုန် like ဆော့လိုက်ကျွန်တော်မိတ်ဆွေတွေအားလုံးအပိတ်ပွဲလေးမှာအားလုံးအဆင်ပြေသွားအောင်လို့နော်ဟုတ်ကဲ့ပါကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်ကျွန်တော်တို့တနေကုန်တောက်ကြနေတဲ့နေကုန်နေကုန်ဝမ်းကျင်းလေးရာကျွန်တော်မိတ်ဆွေတွေအားလုံး46ဆိုတဲ့ဝမ်းကျင်းလေးရှိမယ်နော်46ဆိုတဲ့အပီစင်ဝမ်းကျင်းရှိမယ်အဲ့ဒီမှာကျွန်တော်4နဲ့ကိုကျွန်တော်3ကွက်ထုတ်ပေးမယ်6နဲ့ကိုကျွန်တော်မိတ်ဆွေတွေကိုကျွန်တော်3ကွက်ထုတ်ပေးမယ်နော်46ဆိုတဲ့ဝမ်းကျင်းအပီစင်ဝမ်းကျင်းတောက်ကြနေမှာကျွန်တော်တို့ခြင်ပြီးတော့ဆော့မယ်အဲ့ဒီမှာကျွန်တော်4နဲ့ကိုကျွန်တော်မိတ်ဆွေတွေအားလုံး439424049ကျွန်တော်တို့439426900ကျွန်တော်တို့639618609639618609 439424049เนาะကျွန်တော်မိတ်ဆွေတွေအားလုံးဇာတို့ပတ်တိနဲ့ဇာတို့မုတ်ွက်ဒုတိယတစ်ကြိမ်ကျွန်တော်ထပ်ပေးထားတဲ့ဇာတို့ပတ်တိနဲ့ဇာတို့မုတ်ွက်လိုက်တဲ့ကျွန်တော်မိတ်ဆွေတွေကကျွန်တော်ဖုန်းထဲမှာကျွန်တော်ဒုတိယတစ်ကြိမ်ကျွန်တော်ထပ်ပေးထားတဲ့အတိုင်းเนาะ439424049ကျွန်တော်အခုထုတ်ပေးလိုက်တဲ့61639609နော်ဇာတို့ပတ်တိနဲ့ဇာတို့မိုးကွက်လိုက်တဲ့မိတ်ဆွေတွေမနေ့ဖန်တောက်ကြနေနေကုန်မှာလိုက်ပြီးတော့နော်ဇာတို့နဲ့လိုက်ပြီးတော့ဆော့ထားပါတနေ့တာနေတိုက်နေကုန်ထိုးတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲနေတိုက်ခဏလေးတွေမှာနော်နေတိုက်လိုက်ထိုးတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲမနေ့ဖန်ကိုကျွန်တော်တို့မနေ့ဖန်တောက်ကြနေအပိတ်ပွဲကို46ဆိုတဲ့ဝမ်းကျင်းကိုကင်ပြီးတော့ဆော့ပါဇာတို့ပတ်တိနဲ့ဇာတို့မိုးကွက်ဒုတိယကြိမ်လိုက်တဲ့ကျွန်တော်မိတ်ဆွေတွေလည်းပဲအခုကျွန်တော်ပြောပြတဲ့ခဏလေးကိုနော်တည်တည်ချေချာကြည့်ဆိုင်ပြီးတော့ဆော့ထားပါကျွန်တော်မိတ်ဆွေတွေအားလုံးနော်တောက်ကြနေမှာကျွန်တော်မိတ်ဆွေတွေအားလုံးဒုတိယကြိမ်ကျွန်တော်ပေးလိုက်တဲ့ဇာတို့ပတ်တိနဲ့ဇာတို့မိုးကွက်ကောတောက်ကြနေမှာနေတိုက်ထူတဲ့ကျွန်တော်မိတ်ဆွေတွေပါအားလုံးအဆင်ပြေသွားအောင်လို့ကျွန်တော်မိတ်ဆွေတွေကိုတောက်မနေ့ဖန်တောက်ကြနေမှာအားလုံးအဆင်ပြေအောင်ကျွန်တော်အခုနော်ခဏကျွန်တော်မိတ်ဆွေတွေကိုတည်တည်ချာချာကျွန်တော်ပြောပြလာနော်ကျွန်တော်မိတ်ဆွေတွေကတည်တည်ချာချာလေးဂရုစိုက်ပြီးတော့လိုက်ဆော့လိုက်နော်ဝိပတ်တိနဲ့မိုးကွက်လိုက်တဲ့မိတ်ဆွေရောနေတိုက်လိုက်တဲ့ကျွန်တော်နေတိုက်နော်တနေ့တာနေတိုက်ခဏထိုးတဲ့ကျွန်တော်မိတ်ဆွေတွေအားလုံးနော်အားလုံးအဆင်ပြေသွားအောင်လို့နော်ကျွန်တော်တို့46ဆိုတဲ့ဝမ်းကျင်ရမနေ့ဖန်မှာကျွန်တော်တို့နော်အကောင်းဆုံးနော်အင်အားအကောင်းဆုံးကျွန်တော်အကောင်းဆုံးရွေးချယ်ထားတဲ့46ဆိုတဲ့ဝမ်းကျင်ကိုကင်ပြီးတော့ဆော့မယ်အဲ့ဒီမှာအဓိကကျွန်တော် main all တင်ကွက်ကလေးတွေက439426609400 6392460460460462460460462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 
ါကျွန်တော်မိတ်ဆွေတွေအားလုံးเนาะမနေ့ဖက်မှာအားလုံးအဆင်ပြေသွားမယ်ကျွန်တော်မိတ်ဆွေတွေအားလုံးเนาะမနေ့ဖက်အပိတ်ဝဲလေးမှာအားလုံးအဆင်ပြေအောင်ကျွန်တော်အခုเนาะကဏ္ဍလေးတွေကိုအချိန်မီအခါမီလေးကျွန်တော်တက်ပြီးတော့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်တက်ပြောပြတာเนาะဇာတို့ပတ်တိနဲ့ဇာတို့မုတ်ကွက်ဒုတိယတစ်ချိန်လိုက်တဲ့ကျွန်တော်မိတ်ဆွေတွေလည်းပဲအခုကျွန်တော်ပြောတဲ့ကဏ္ဍလေးတွေကိုဒီကထားပြီးတော့ဆော့ပါเนาะကျွန်တော်ပေးလိုက်တဲ့ဖုန်းထဲမှာကျွန်တော်ပေးထားတဲ့ဇာတို့ပတ်တိနဲ့ဇာတို့မုတ်ကွက်ကိုလည်းကျွန်တော်မိတ်ဆွေတွေမဖြစ်မနေเนาะဇာတို့နဲ့လိုက်ပြီးတော့မနေ့ဖက်တောက်ကြနေပါပြီးဆုံးအောင်လိုက်ထားပါကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်တို့၄နေရကြတော့၄၃၄၄၄ခွန်6နေရ6 1 6 3 6ခွန်เนาะ၄နေရကျွန်တော်၄၃၄၄၄ခွန်6နေရ6 3 6 3 6 1 6ခွန်เนาะအဲ့ဒါလို့ဆိုကျွန်တော်မိတ်ဆွေတွေအားလုံးကြားသွားပြီဆိုတော့ကြားတဲ့မိတ်ဆွေက comment လေးမှာเนาะတစင်းတစင်းရေးပေးလိုက်ကျွန်တော်မိတ်ဆွေတွေမနေ့ဖန်ကျွန်တော်အတော့ကြเนาะအပိတ်ဝဲလေးမှာအားလုံးအဆင်ပြေသွားအောင်လို့เนาะဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးအခုကျွန်တော်ထုတ်ပေးလိုက်တဲ့ဝမ်းကျင်းတစုံရဲ့ main all တင်ကွက်ကလေးတွေမိပြီးတော့ဒုတိယကျင်းကျွန်တော်ဇာတို့ပတ်တိနဲ့ဇာတို့ဘုကွက်ပေးထားတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲတောက်ကြပိတ်ပွဲလေးမှာအားလုံးအဆင်ပြေပါစေ။တနေ့တာနေ့တိုင်းထိုးတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲမနေ့ကတောက်ကြနေ့မှာအားလုံးအဆင်ပြေကြပါစေလို့เนาะကျွန်တော်ချင်းမိတ်ဆွေတို့ရဲ့ကုကြော်ကြီးကအားလုံးဆုတောင်းပေးလိုက်ပါတယ်။ကျွန်တော်မိတ်ဆွေတွေအားလုံးတောက်ကြပိတ်ပွဲလေးမှာအားလုံးပိတ်လှကြပါစေလို့เนาะအားလုံးကျွန်တော်မိတ်ဆွေတွေအားလုံးခွက်လက်เนาะ